မင်္ဂလာရှိသောနေ့တည်တည်နေ့ဖြစ်ပါစေလို့ခရိယာညီကိုမောင်မောင်များအားလုံးကိုနှုတ်ခွန်းဆက်တာပါတယ်ကျွန်တော်တို့ဒီနေ့အတွက်လေ့လာခြင်းအစီအစဉ်ကိုကောင်းစဉ်ကိုဘယ်လိုတတ်ထားလဲဆိုတော့เนาะကျွန်တော်တို့ဒီရီမန်းချက်ကိုဘယ်လိုဖြည့်စည်မလဲရီမန်းချက်ကိုဖြည့်စည်ရအောင်เนาะဖျားသခင်ကျွန်တော်တို့ကိုရီမန်းထားတဲ့ဒီအမှုတော်လုပ်ငန်းကိုဘယ်လိုဖြည့်စည်မလဲဆိုတဲ့အကြောင်းအရာလေးနဲ့
လေ့လာကြပါစို့ရှစ်ဆက်မလေ့လာခင်ဘုရားသခင်ထံမှာကျွန်တော်တို့ခဏတာအာရုံပြု၍ခွန်အားတောင်းခံကြပါစို့ယေရှုရှင်အဖမြတ်စွာဘုရားသခင်ကိုရောရှင်အားယေရှုတင်ပါ၏ဤတနေ့တာလေ့လာရမည့်အရာများကိုလည်းတန်ရှင်သောဝိညာဉ်တော်အဖြစ်တုံတင်လမ်းပြတော်မှာဤကြောင်းမြတ်တော်မူသောသားတော်သခင်တော်တော်ဤနာမတော်အဖြစ်ယောသေလေးနဲ့ဆိုဆုတောင်းပြီးတနာခံပါပါ။အာမင်။ကျွန်တော်တို့အာဗြဟံအကြောင်းကိုကျွန်တော်တို့အနည်းငယ်လေ့လာကြပါစို့။အာဗြဟံကိုဆိုဘုရားသခင်ခေါ်တော်မူခြင်းကိုကျွန်တော်တို့လေ့လာကြရအောင်။ကဗာဦးကျမ်းခန်းကြီးစနစ်အပိုင်းငယ်ငါးကိုကျွန်တော်တို့ဖတ်ပြချင်ပါတယ်။ကဗာဦးကျမ်းခန်းကြီးစနစ်ဖြစ်ပါတယ်။အပိုင်းငယ်ငါးမှာအာဗြဟံသည်မယားဆာရဲအကိုသားလောတနှင့်ဥစ္စာရတ္တသမားကို၎င်းခါရန်မြို့၌ရသောသူလူတို့ကို၎င်းယူပြီးလေခါနန်ပြည်သို့ရောက်ခြင်းကထွက်သွား၏ထိုပြည်သို့ရောက်ကြ၏သာရဖျားအာဗြဟံကိုသွားပါဂရိတော်ထားတော်မူတဲ့ပြည်ကိုသွားပါလို့ပြောတဲ့အခါမှာအာဗြဟံကဆိုရင်သူရဲ့ဇနီးဆာရဲသူအကိုရဲ့သားဖြစ်တဲ့လောတာဥစ္စာပစ္စည်းရတတ်သမျှကိုခါနန်ပြည်မှာရှိတဲ့ခါရန်ပြည်မှာရှိတဲ့လူတို့ကိုတချို့ကိုလည်းခေါ်ပြီးတော့ခါနန်ပြည်ကိုရောက်ဖို့ရန်အတွက်ထွက်သွားတယ်ဆိုတဲ့အကြောင်းရေးသားထားတာဖြစ်ပါတယ်။ဖျားသခင်အားဆိုရင်တဲ့အာဗြဟံကိုဆိုရင်ဒီတာဝန်နဲ့နည်းမြေသူတစ်ဖြစ်ခါနန်တိုင်းပြည်ကိုနော်ပေးဖို့ရန်အတွက်ဒီတာဝန်ကိုထမ်းဆောင်မှုရံအတွက်ဘုရားသခင်ဆိုရင်အဲ့နင်းကြတာဆိုတွေ့ရပါတယ်ဒီအရာတွေကိုဆိုရင်ပြန်ကြည့်မယ်ဆိုရင်တော့အာဗြဟံအတွက်တော့မလွယ်ဘူးပါဘူးသာသနာလုပ်ငန်းမှာဆိုရင်ကိုယ့်ရဲ့နေရာကိုစွန့်ပယ်ပြီးတော့နော်ဒီအထူးသဖြင့်အထီးအခိုက်တွေအခက်အခဲတွေနော်လွမ်းမိုးတဲ့နေရာကိုဆိုရင်လဲသွားတာဖြစ်ပါတယ်အာဗြဟံနေတဲ့ခါရန်ပြည်ဟာဆိုရင်သူ့အတွက်အင်မတန်မပင်အဆင်ပြေတဲ့နေရာဖြစ်ပါတယ်။ဒါပေမဲ့ဘုရားသခင်ကသွားပါဒီနေရာနေထွက်သွားပါလို့ပြောတဲ့အခါမှာဆိုရင်ဘုရားသခင်ရဲ့အကြံစီကဆိုရင်လူကိုဒီနေရာမှာပဲကျွန်တော်တို့ဟာဆိုရင်နော်အသက်တာကိုဒီနေရာပဲရောက်ရင်တင်းတင်းပြီးဒီနေရာအဆင်ပြေတယ်ဆိုပြီးတော့နော်လူသားတွေရဲ့တွေးတဲ့အကြံစီနဲ့ဘုရားသခင်ရဲ့အကြံစီအားဆိုရင်လုံးဝမတူပါဘူးဒီနေရာနေထွက်ခွာပြီးတော့ဘုရားသခင်ရဲ့ကောင်းတဲ့တရင်ကိုဆိုရင်တရင်ကောင်းတွေကိုဝင်ငါဖို့အတွက်အာဗြဟံကိုတောင်းဝအပ်နေကြတာတွေ့ရပါတယ်ဒါမဲ့ကျွန်တော်တို့ရဲ့အသက်တာမှာဆိုရင်အာဗြဟံအကြောင်းကိုတရားချာလေ့လာဖတ်ရှုမယ်ဆိုရင်အာဗြဟံအတွက်လည်းမလွယ်လပါဘူးဟောဘုရားသခင်ရဲ့ mission အတွက်ကျွန်တော်လှုပ်ဆောင်တဲ့နေရာမှာအခက်အခဲတွေတားဆီးရအများကြီးရှိပါတယ်အာဗြဟံဆိုသူရဲ့ယုံကြည်ခြင်းညော့နေသွားတယ်ပြက်ကွက်သွားတဲ့အချိန်ခါတွေရှိပါတယ်သူဟာဆိုအမားကိုပြုတ်လုခဲ့တဲ့အချိန်ခါတွေလည်းကျွန်တော်တို့တွေ့ရပါတယ်ဒါပေမဲ့ဖျားသခင်ဟာဆိုအာဗြဟံကိုစိတ်ရှိစွာနဲ့သူ့ကိုဆိုရင်ခါနန်ပြည်ကိုသွားဖို့အတွက်တွန်းအားပေးခဲ့ပါတယ်ခါနန်ပြည်ငါဂရိထားတော်မူတဲ့ပြည်ကိုမရောက်ရောက်အောင်သွားမယ်လို့ဘုရားသခင်ကစိတ်ရှိရှိနဲ့အာဗြဟံကိုဆိုလမ်းပြပေးခဲ့ပါတယ်အာဗြဟံကိုဆိုဘုရားသခင်ကဆိုမစွန့်ပြစ်ပဲနဲ့သူ့ကိုဆိုအာကိုတကြီးနဲ့เนาะသူ့ကိုဆိုရင်လမ်းမှန်ကိုရောက်တဲ့အထိဘုရားသခင်ကပြခဲ့တာဖြစ်ပါတယ်သူ့ရဲ့အမားတွေအာဗြဟံရဲ့အမားတွေကိုဆိုဘုရားသခင်ကဆိုခွင့်လွတ်ပေးခဲ့ပြီးတော့နောက်ထပ်အခွင့်ရေးကိုယ်ဆိုရင်ဘုရားသခင်ဟာဆိုပြီးခဲ့တာတွေ့ရပါတယ်။ဒါတော့အာဗြဟံရဲ့အသက်တာကိုကြည့်မယ်ဆိုရင်သူ့ရဲ့ဇနီးတို့တောင်မှနော်သူ့ရဲ့အသက်ကိုအန်ဒီယေကိုကြောက်တဲ့အတွက်သူဟာဆိုရင်လိန်ပြီးတော့ပြောခဲ့တယ်။နော်အ
อับราฮัมมาสวยอาเนเจติอเป็ดติอะหยาอยู่ตุยาบาดาแม้ดีเนี่ยมาสวยพญาทခင်ကอับราฮัมอပေါ်มาท้าတဲ့စိတ်ကဆိုရင်အင်မတန်မှာပဲကျွန်တော်တို့เนาะလူသားတွေအတွက်အင်မတန်မှာပဲជីမာတယ်ဆိုတာကျွန်တော်တွေ့ရပါတယ်စိတ်ရှည်ရှည်နဲ့အာဘရာဟံကိုဆိုရင်ကာနန်တိုင်းပြည်ရောက်ဆိုရင်ပို့ဆောင်ခဲ့တာဖြစ်ပါတယ်ဖျားသခင်ဟာဆိုရင်နဲ့เนาะသူ့ရဲ့ တာဝန်ထမ်းဆောင်ဖို့အတွက်ကျွန်တော်တို့ကိုဆိုရင်စီလုပ်နေပါတယ်ကျွန်တော်တို့ဟာဆိုရင်တစ်ချိန်ချိန်မှာဒီအမှုတော်ကိုဆောင်ရွက်ရင်အာဗြဟံကဲ့သို့ကြာရှုံးနိုင်တယ်အမအများကြီးပြုလုပ်နိုင်တာတွေကိုလည်းကျွန်တော်သိဖို့လိုအပ်ပါတယ်ဒီအချိန်မှာကျွန်တော်တို့တွေဘာခွန်အားပြန်ယူနိုင်တယ်လဲဆိုတော့အာဗြဟံကဲ့သို့ပဲဖျားသခင်ကကျွန်တော်တို့ကိုစိတ်ရှည်ပြီးတော့ဂရုဏာတော်ရှိတော်မူတယ်ဆိုတာ ပြန်လည်ကြည့်ရအောင်မို့လို့အပ်ပါတယ်ကျွန်တော်တို့ကိုတဲ့ဖျားသခင်ဟာဆိုရင်ပြန်လည်ရရှိစေဖို့အတွက်ကျွန်တော်တို့ကိုဆက်လက်အားကိုးဖို့အတွက်ဖျားသခင်ဟာကျွန်တော်တို့ကိုစိတ်ရှိရှိနဲ့စောင့်နေတယ်ဆိုတဲ့အရာကိုလည်းပြန်ပြီးတော့အောင်းမိကြည့်ရဖို့ဖြစ်ပါတယ်အာဗြဟံကိုဖျားသခင်စိတ်ရှိသလိုကျွန်တော်တို့ဖျားသခင်ရဲ့အမှုတော်မှာထမ်းဆောင်တဲ့သူတွေကိုလည်းစိတ်ရှိရှိနဲ့ဖျားသခင်က ကျွန်တော်တို့ကိုကူညီမစားတယ်ဆိုတာပြန်လည်အောင်းမိကြရဖို့ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာအာဗြဟံရဲ့အသက်တာကိုပြန်လည်ပြီးတော့ခွန်အားယူပါ၊ဥပမာယူပါ။အာဗြဟံကိုဖျားရှင်ဟာဆိုသူရဲ့ mission သူရဲ့အမှုတော်အတွက်ယူကြည့်ခဲ့တာဖြစ်ပါတယ်။ကျွန်တော်တို့တရားဟောစီတယောက်စီလည်းအခုချိန်မှာဖျားသခင်အတွက်အမှုတော်ဆောင်များဖြစ်ကြပါတယ်။သက်တည်ခံများဖြစ်ကြပါတယ်။ဖျားသခင်ရဲ့ ဒီသတင်းစကားကိုဝေငှဖို့အတွက်နော်ဒီသတင်းကောင်းကိုဝေငှဖို့ကျွန်တော်တယောက်စီတယောက်စီတာဝန်ဖြစ်ပါတယ်ဒီအရာကိုပြုလုပ်ဖို့အတွက်ဘုရားသခင်ကျွန်တော်တို့ကိုစိတ်ရှိရှိနဲ့တွင်တင်လမ်းပြနေတယ်ဆိုတဲ့အရာကိုနားလည်ဖို့ရည်ကြည်ပါတယ်ဒီနေ့အတွက်တော့ကျွန်တော်နေတဲ့လောက်နဲ့ဒီကိုချုပ်ချပါတယ်အားလုံးပေါ်မှာဘုရားသခင်ကြွယ်ဝစွာတော့ကောင်းခြင်းမင်္ဂလာတောင်းလောင်းပေးပါစေအာမင်